Excel တဲ့က conditional formatting သုံးကြည့်ရအောင် conditional formatting ဆိုတာ Excel ရဲ့ home page မှာပဲအသုံးပြုဖို့ရအတွက်အဆင့်သင့်ထည့်ထားတဲ့အရာတစ်ခုဖြစ်တယ်ဘယ်ချိန်မှာသုံးမလဲဆိုရင် Excel sheet ပေါ်မှာရှိနေတဲ့ data တွေကိုအနည်းအများလေ့လာဆန်းစစ်တဲ့အခါမှာသုံးလို့ကောင်းတယ်အခုဒီမှာဆိုလို့ရှိရင်ကျောင်းသားတွေရဲ့အမှတ်စင်းသဘောမျိုး table တစ်ခုရေးထားတယ်ကျောင်းသားတွေကမောင်မောင်အောင်အောင်ညီညီစီစီနုနုပုတုဆိုပြီး6ယောက်ရှိမယ်အမှတ်ဘာသာရပ်တွေကမြန်မာစာအင်္ဂလိပ်စာသင်ချာသိပ္ပံတွဲဆိုပြီးတော့၄ဘာသာဖြည့်ထားတယ်ဆိုတဲ့သဘောမျိုးအမှတ်စင်းရေးထားတယ်အဲ့တော့လွယ်အနေနဲ့ဆိုရင်ဘယ်လိုသုံးမလဲဆိုတော့ကို conditional formatting လုပ်ချင်တဲ့ data တွေကိုအားလုံးအခုဒီမှာပြထားတဲ့အတိုင်း select လုပ်လိုက်မယ်အဲ့ဒါပြီးရင် conditional formatting ကိုနှိပ်လိုက်မယ်နှိပ်ပြီးတော့အခုအသုံးများတာဆိုရင် data bar ရှိတယ်ဒီ data bar တွေကဒီမှာအဆင့်သင့်ရှိတဲ့ထဲကကြိုက်တာတစ်ခုကိုရွေးပြီး click လိုက်ရုံပဲဒီမှာနီအောင် bar တစ်ခုကိုနီအောင် bar ကိုသုံးမယ်ဆိုပါစို့ခုသူက bar graph တစ်ခုဆွဲကြမလို့ပဲနဲ့ဒီ data တွေကို table ထဲမှာပဲ bar လေးတွေနဲ့မြင်သာအောင်ပြသွားတာဖြစ်တယ်အခုအနီအောင် bar တန်ဖို့ bar ရဲ့အလျားရှည်လေးလေးကိန်းကနန်းတန်ဖို့ကြီးလေးလေးပဲတရားသမားအတွက်ဆိုရင်အကွက်အပြည့် bar ရှိတယ်တရားထက်နည်းနည်းရော့ရင်ရော့သလိုတန်ဖို့ကရော့ရင်ရော့သလို bar ကတူသွားတယ်ခု21တို့32တို့လို့ဆိုရင်ဘာတန်ဖို့တော်သေးသေးလေးတွေဖြစ်သွားတယ်တကယ်0ရတဲ့သူပါတယ်ဆိုရင်အိမ်မှာဘာလုံးဝမရှိတဲ့ကွက်လက်ဖြစ်နေမယ်ဒီဟာဆိုရင်ဘောကနေဒီတိုင်းလိုက် table ကိုခြုံကြည့်လိုက်ရုံနဲ့ဘယ်ကျောင်းသားကဘယ်ဘာသာရပ်မှာအမှတ်များနေတယ်ဆိုတာကိုသိတာမြင်တာတယ်အခုဒီဟာကိုမကြိုက်ဘူးဆိုလို့ရှိရင်တခြားဟာကိုပြောင်းသုံးမယ်ဆိုလက်ရှိဟာကိုconditional formatting ကိုပဲ click လုပ်လိုက် clear rules ဆိုတဲ့ထဲက clear နှိပ်လိုက်လို့ရှိရင်ဒါပျောက်သွားမယ်နောက်ထပ်အသုံးများတာတစ်ခုကတော့ color scale ဖြစ်တယ် color scale လည်းဒီမှာအဆင့်သင့်သူပေးထားတဲ့ဟာတွေရှိတယ်အဲ့ထဲကကြိုက်တာတစ်ခုကိုနှိပ်လိုက်အမှအနီနဲ့အစိမ်း scale ကိုပြတယ်အစိမ်းရောင်တောက်တောက်ဖြစ်လေလေကိန်းကနန်းတန်ဖိုးကြီးလေလေပဲအနီရောင်တောက်တောက်ဖြစ်လေလေကိန်းကနန်းတန်ဖိုးကြီးလေလေပဲအစိမ်းရောင်တောက်တောက်ဖြစ်လေလေကိန်းကနန်းတန်ဖိုးသေးလေလေဖြစ်တယ်အခုဒီမှာ56တို့လို့80တို့လို့ဆိုလို့ရှိရင်သူကြားကြတဲ့အတွက်အနီနဲ့အစိမ်းကိုမျှပြီးထည့်ထားတဲ့သဘောအဝါရောင်ဖြော့မျိုးဖြစ်နေတယ်ဒါတွေကတော့သူ့ထဲမှာဆင်သင့်ပါတဲ့ဟာတွေကိုသုံးလိုက်တာအဲ့လိုမဟုတ်ဘဲနဲ့ကိုဟာကိုစိတ်ကြိုက်တန်ဖိုးစိတ်ကြိုက် rules ကိုထည့်ချင်ရင်လည်းထည့်လို့ရတယ်ဒါဆိုရင်ဒီ rules ကိုမလိုချင်ဘူးဆိုရင်ဒီမှာ clear rules လုပ်လိုက်ကျောင်းသားတွေရဲ့အမှတ်စင်းဖြစ်တဲ့အတွက်40အောင်နေရင်ကြာတာဖြစ်တယ်85ထက်များရင်85ဖြစ်ရင်ဒါဂုဏ်ထူးထွက်တာဖြစ်တယ်ဆိုတော့အဲ့လိုမျိုးပိုင်းခြားခြင်းလဲဆိုရင် conditional formatting ကဘာလုပ်လို့ရတယ်လဲဆို new rules ကိုသုံးကြည့်မယ်new rules ကိုဖွင့်လိုက်တာနဲ့အခုဒီ window ပေါ်လာမယ်ဒီ window ထဲမှာ 2 color scale ရှိတယ်3 color scale data bar နဲ့ icon set icon set ကတော်တော်သုံးလို့ကောင်းတယ် icon set ကိုရွေးလိုက်ပြီဆိုရင်ဒီမှာစိမ်းရဲ့ဝါရဲ့အနီရဲ့ဒါကမီး point သဘောမျိုးသူကသုံးတာဖြစ်တယ်အဲ့ဒါတွေကိုမကြိုက်လို့ကိုယ်စိတ်ကြိုက်ပြောင်းခြင်းလည်းပြောင်းလို့ရတယ်ဥပမာအမှတ်အများဆုံးလူတွေကိုကျေပွန်အပြည့်ပေးမယ်လို့မဟုတ်ဘဲနဲ့ဂုံတူးလည်းမထွက်ဘူးအောင်ယုံမဲ့အောင်တယ်ဆိုတဲ့သူကိုကျေပွန်တဝက်ပေးမယ်ဆိုပါစို့စာမေးပွဲကြတဲ့သူကိုကျေပွန်လွတ်ကြည့်ပေးလိုက်မယ်ဆိုရင်ဒါ icon ကိုစိတ်ကြိုက်ရွေးပြီးသွားပြီအဲ့ဆိုရင်ဒီမှာ setting ထည့်ရအောင်တန်ဖိုး setting ထည့်မယ်ဆိုတော့85ထက်ကြီးမယ်85ထက်ကျော်မယ်ဆိုရင်ဒါဆို85လို့ထည့်လိုက်ပြီ85ထက်ကြီးမယ်85ထက်ကျော်မယ်ဆိုလို့ရှိရင်ဒါကျေပွန်ပြည့်ပေးလိုက်မယ်40ထက်ညီမယ်40ထက်ကြီးမယ်ဆိုလို့ရှိရင်ဒါကျေပွန်ကိုတဝက်ပေးလိုက်မယ်အဲ့တော့ဒီဘက်က percentage တွေဖြစ်နေတယ် percentage ပေးချင်တာမဟုတ်ဘူး number ပေးချင်တာဆိုရင်ဒီဟာ
type ကို number ပြောင်းလိုက်ဒီမှာ0တွေပြန်ဖြစ်သွားတယ်အဲ့တော့ဒါကို85ဒါကို40အဲ့လိုပေးလိုက်ပြီဆိုရင် conditional formatting ကိုစိတ်ကြိုက်ထည့်ပြီးသွားပြီဆို okay လို့ပြောလိုက်တာ ਨੇ ဒီမှာခြေပွင့်လေးတွေနဲ့ format လုပ်ပြထားတယ်အဲ့တော့ခြေပွင့်ပြည့်ရတဲ့သူတွေကဂုံထုထွက်တဲ့သူတွေဖြစ်ပြီးတော့ခြေပွင့်တဝက်ရတဲ့သူတွေကအောင်ယုံမဲ့အောင်တဲ့သူတွေဖြစ်တယ်ခြေပွင့်အလွတ်ကြီးတွေဖြစ်နေတဲ့သူတွေဒီနေရာတွေကဆိုရင်ဒီဘာသာရဲ့ဒီအမှတ်တွေဟာဆိုလို့ရှိရင်40အောက်ရော့တဲ့အမှတ်တွေဖြစ်တယ်ခုညိုကြည့်လိုက်ရင်ပထမတစ်ခုမှာတဝက်ရတယ်နောက်က3ခုကအပြည့်ရတာဖြစ်တဲ့အတွက်ဒီကလေးကစာတော့တဲ့ကလေးပဲဒီကလေးမှာတဘာသာပဲဂုံတူမထွက်တယ်နောက်က3ဘာသာလုံးဂုံတူထွက်နေတာတွေ့ရတယ် CC ကိုကြည့်လိုက်ရင်နောက်ဆုံးတစ်ခုပဲသူ40နဲ့ကတ်အောင်ပြီးတော့ကျန်တာတွေကကြာနေတာကိုတွေ့ရတယ်ခြုံပြီးတော့မြင်သာအောင်သုံးတာဒါကို conditional formatting လို့ခေါ်တယ် graph ဆွဲကြမလို့ပဲနဲ့ table ပေါ်မှာပဲ format လုပ်ပြီးသုံးသွားတာဖြစ်တယ်ကိုစိတ်ကြိုက် format တွေလုပ်လို့ရတယ်